သူနာဟုဘခဲနေမိဝဲကညောွယ်လေးလို့လားရေဒီယိုခရန်တောက်ဆောလသူနာဟုဘခဲနေမိဝဲ CTUM တခုရမဲမဝဲဟခုဒဘိပမာတဖမနီအစုတ်တဘလလကညောကဆက်ပူရင်းနေလားလာမေတသောလလဘဝဲဟခုဒဘိပမာတဖမနီပွေထော့တကရဖဲစီတဲဝတ်ဝတ်တရတက်လေအစုတ်တဘလကောဗီယောပမာတာဖိုဘောမှုဆဖိုဂရာ CTUM တခိုရိုမဲမဝဲတာရတက်ကလေးလကညောကောဆက်ကောဒရီကောဆာတလောတတော်ရင်းနေပညာပါနေလောပမာတာဖိုအတခွေတရရောဒီသောတကသိနောထော့ကေပမာတာဖိုမွနီဟက်ကေထောသာရေကလူဒကတိညာအာထောပမာတာဖိုတခွေတရရောနေဘမဝဲတာရတက်ကလေးလခီအန်ယူကညောဒေါဂလူဆဖိုဂရာတပဟောကောပူနေလောကောဗီယောပမာတာဖိုဘောမှုဆဖိုဂရာ CTUM ပပလောစင်နောဦးမမောင်စီဝဲလာမေဒီဟေအိုထဝဲလပမာတာဖိုခုလပမာတာဖိုအတခွေတရရနေဦးလအခိုးပမာတာဖိုကိုရတဲ့နေကရဒိုနေဘဝဲတခွေတရရီလပမာတာရတက်ကလေးလောပကတိညာတိနောထော့ဒါကီတသစ်ဖိုင်ရောဝလောရင်းနေစီဘခေစီကညောတကစောနေလဟခုဒဘေပမာတာဖိုမနီပွေထော့တကရသစီတဲဝတော်တာရတက်ကလေးတမဝဲလကညောကောဆေဟခုဝတော်ပူဤမေဝဲအစိုးတဲ့ဘလောဒလောကဝကမလတိညာအထောဘဝဲပမာတာဖိုခွေရရင်းနေလောကဝကမလတကခောဝဲနေစီအားထောဒနေလောသကောပဘမွန်ဘဒါရကစီဝဲလားအာအဝဲနဲ့ကောနေအဝဲမိမိတဲ့အလားတအဝဲပကတရလာတတခါတဲ့ပတမဝါနောတော့တော့အဝဲနဲ့ကေရတာတိတော့ဆိုင်လို့မဒီလောက်တော့ဆိုင်ပဲပေါ့နော်ဘယ်တော့တဲ့တန်းနဲ့ခမေးဝဲချခနေကောညောင်ဖို့ပတ်နေအဝဲပါလက်နေအဝဲတအသိညာလက်ပွဲတလက်ပွဲတွေပါလညာခနေကိုလို့အဝဲတတပနေခိုးတဲ့ပခါလာအဝဲပမာတဖို့နော်တမာတဖို့နေတက်ခွတ်တရပါတော့ပြလဝါတိရကောကတမာမဝဲချားလဲတကောပြောင်းတဥသာဒီလဲတတိညာဝါခုနေခဲနေလို့နပ်ပေါ်တော့အရောဖာလို့ညာမဖက်ကရမဖက်ကရနာဘာနဲ့ပါညာပဲပို့တာပါလို့အိုးတော့အဝဲနပ်ပေါ်ပြောင်းလို့နော်တပေါ်နပ်ပေါ်ဥပပြောင်းတော့နေရမမေလာနပ်ပေါ်ပြောင်းပါလို့ခဲဝဲနပ်ပေါ်အရောချေမရနေရတရတက်ကလေးဘလဝဲရပူနေသဝကရူပပမှုဘဒကညောသာစာဂရခိဝပပမှုဘဒကညောပုံမှုကရခေဝီအိုကောပြောပမာတဖိုဘမှုဆဖိုကရစီတီယူအမ်ပပလော့စင်နော်ဦးမမော်တော့ခုနလအကခူတော့လောက်ကကမလပဖိုခဲလအကလွိကရခခဟေထဝဲတရတက်ကလေးနေလောဖဲပုကွီတကထိုခေါကရခစီခွီနီအခါလော့ဖရက်စ်တီကောပါရီဝိပူတမဝဲဟခုဒော်ဘေဆိုရှယ်လေတာအဖိုပါဒိုခနဲတဆတ်တဲ့ပပနော်လောဝဲလာမေတသောဤမေဝဲဟခုဒော်ဘေပမာတဖိုမှုနီနေလော